ဥရောပတပတ်တွင်နိုင်ငံတကာသတင်းတွေကိုတင်ပြခြင်းပါတယ်။၃လအခွဲလောက်ရုရှားတပ်တွေထိုးစစ်ဆင်နေတဲ့ယူကရိန်းအရှေ့ပိုင်းဒွန်ဘက်စ်ပြည်နယ်ကဆီရယ်ဘယ်ရိုဒေါနက်စ်မြို့ကိုရုရှားတပ်တွေအများဆုံးထိန်းချုပ်ထားပါပြီ။အမေရိကန်ပြည်ထောင်စုလော့စ်အန်ဂျလိစ်မြို့မှာအမေရိကတိုက်နိုင်ငံများထိပ်သီးအစည်းအဝေးပဲကျင်းပပါတယ်။ထိုင်းနိုင်ငံမှာဆေးကြောက်ကိုတရားဝင်စိုက်ပျိုးရောင်းချခွင့်ပေးလိုက်ပါတယ်။ဒီလိုတပတ်အတွင်းထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုမအီးတန့်စင်ပြောပြမှာဖြစ်ပါတယ်ဗျာ။သုံးလခွဲလောက်ရုရှားတပ်တွေထိုးစစ်ဆင်နေတဲ့ယူကရိန်းအရှေ့ပိုင်းဒွန်ဘတ်စ်ပြည်နယ်ကဆီဗီယာဒေါနက်စ်မြို့ကိုရုရှားတပ်တွေအများဆုံးထိန်းချုပ်ထားပါသည်။ယူကရိန်းအရှေ့ပိုင်းဆီဗီယာဒေါနက်စ်မြို့တိုက်ပွဲကအခက်အခဲဆုံးတိုက်ပွဲတစ်ခုဖြစ်ပြီးတော့ဒွန်ဘတ်စ်ဒေသအတွင်းဒီတိုက်ပွဲရဲ့အရေးပါပုံအကြောင်းကိုယူကရိန်းသမ္မတဖလော်ဒီမီယာဇီလင်စကီကဂျွန်လ10ရက်နေ့ဗီဒီယိုမင်းကွန်းမှာအတိအကျထားပြောဆိုသွားခဲ့ပါသည်။ရုရှားတပ်တွေနဲ့ပြင်းထန်တဲ့တိုက်ပွဲဆင်နွှဲပြီးတော့ရှေ့ရနေမှာတော့ယူကရိန်းတပ်တွေဆီဗီယာဒေါနက်စ်မြို့ပြင်ကိုတက်ဆုပ်ခဲ့ရပါသည်။ပြီးခဲ့တဲ့ရက်ပိုင်းတုန်းကတော့တံပြန်ထိုးစစ်ဆင်နိုင်ခဲ့လို့ဒီမြို့တစ်ဝက်လောက်ကိုယူကရိန်းတပ်တွေထိန်းချုပ်နိုင်ခဲ့ပေမဲ့ရုရှားဘက်ကပုံကျဲပြီးတော့လေကြောင်းတိုက်ခိုက်မှုတွေစက်တိုက်လုံလာပြီးတဲ့နောက်မှာမဖြစ်မနေယူကရိန်းတပ်တွေဆုတ်ခွာခဲ့ရတဲ့အကြောင်းလူဟက်စ်ပြည်နယ်အုပ်ချုပ်ရေးမှူးဆာဟီဟိုင်ဒါက RPC ယူကရိန်းသတင်းဌာနကိုပြောခဲ့ပါသည်။ယူကရိန်းရှေ့ပိုင်းကိုအဓိကထားပြီးတော့သတင်းပတ်တွေနဲ့အကြီးတိုက်ပွဲဆင်လာပြီးတဲ့နောက်ပိုင်းမှာအခုလူဟန်စ်ပြည်နယ်အာလုံနီဘာကိုရုရှားတပ်တွေထိန်းချုပ်နိုင်ပြီဖြစ်တဲ့အကြောင်းရုရှားကာကွယ်ဝန်ကြီးဆာဂေးရှိုဂူကဒီသတင်းပတ်ထဲမှာပြောပါသေး။လီမန်နဲ့ဆာဗီတိုဟက်စ်မြို့အပြင်ဒီပြည်နယ်ကတခြားမြို့ဆောင်မြို့ကိုလည်းရုရှားတပ်တွေကသိမ်းထားတဲ့အကြောင်းသူကပြောပါသေး။ဒီသတင်းပတ်ထဲမှာအမေရိကန်ပြည်အောင်စု Los Angeles မြို့မှာအမေရိကတိုက်နိုင်ငံများထိပ်သီးစီဝေးပွဲကျင်းပခဲ့ပြီးတော့ကမ္ဘာစိန်ခေါ်မှုတွေကိုဒေသတွေမိဖက်နိုင်ငံတွေနဲ့အတူတွဲပြီးတော့ဖြည့်ရှင်းသွားမယ်လို့သမ္မတဂျိုးဘိုင်ဒန်ကကတိပြုလိုက်ပါတယ်။ကမ္ဘာအနောက်ဖက်ချမ်းမှာရှိတဲ့အမေရိကတိုက်နိုင်ငံတွေကြားစီးပွားရေးပူးပေါင်းဆောင်ရွက်မှုခိုင်မအောင်လုပ်ဖို့ကိုလည်းသူကကတိပြုခဲ့ပြီးတော့စီးပွားရေးတာယာဝါပြောစီရေးမိဖက်သဘောတူညီချက်အစ်စ်ကိုလည်းကြေညာအစိုးပြုခဲ့ပါတယ်။စီးပွားရေးကိုအောက်ခြေကစတိုးတက်အောင်လို့အထောက်ကူဖြစ်မဲ့သဘောတူညီချက်ဖြစ်တယ်လို့လည်းပြောပါတယ်။အမေရိကတိုက်အလဲပိုင်းကနေအမေရိကန်ပြည်အောင်စုစီကိုတရားမဝင်ရွှေ့ပြောင်းချေချဖို့ကြိုးစားသူတွေလာရောက်တဲ့ပြဿနာရှိနေချိန်မှာပဲဘေးကင်းလုံခြုံပြီးတော့စနစ်တကျဖြစ်တဲ့နိုင်ငံရွှေ့ပြောင်းချေချမှုကအမေရိကန်ပြည်အောင်စုအပါအဝင်အားလုံးရဲ့စီးပွားရေးအတွက်ကောင်းမယ်မယ်လဲတရားမဝင်ရွှေ့ပြောင်းချေချတာကိုတော့လက်မခံနိုင်ဘူးလို့သမ္မတဘိုင်ဒန်ကဂျွန်လ10ရက်နေ့မင်းကိုယ်ထဲမှာထည့်သွင်းပြောသွားခဲ့ပါတယ်။အမေရိကတိုက်နိုင်ငံတွေတာယာဝါပြောမှုနဲ့တရုတ်ရဲ့ဆောင်လုံးမှုကိုချိန်ခွင်ရှာညှိနိုင်ဖို့အတွက်ဒီထိပ်သီးစည်းဝေးပွဲကိုကျင်းပနေတာပါထိပ်သီးစည်းဝေးပွဲကိုလူခွေမတက်မကောင်းတဲ့ကျူးဘားဗင်နီဇွဲလာနဲ့နီကရာဂွာနိုင်ငံတွေကိုမဖိတ်ကြားတဲ့အတွက်မက္ကဆီကိုဂွာတမလာအပါအဝင်တချို့အမေရိကတိုက်နိုင်ငံတွေကခေါင်းဆောင်တွေကတပိတ်မှောက်ပြီးတော့မတက်ကြပါဘူးမြောက်ကိုရီးယားကဒေသပတ်တွေတွင်ဒုံးကျည်စမ်းသပ်ပြလုပ်မှုတွေဟာတမင်ရန်လိုတဲ့တည်ငြိမ်မှုကိုပြပြစေတဲ့လုပ်ရဖြစ်တဲ့အကြောင်းအမေရိကန်ဒုတိယနိုင်ငံသားဝန်ကြီးဝန်ဒီရှမန်ကပြောပါတယ်။ဒါ့အပြင်မြောက်ကိုရီးယားအနေနဲ့တွေးဆဆွေးနွေးမှုစကားဝိုင်းကိုပြန်လာဖို့တောင်ကိုရီးယားနိုင်ငံမှာရောက်နေတဲ့အမေရိကန်ဒုတိယနိုင်ငံသားဝန်ကြီးရှမန်ကဒီတောင်ကိုရီးယားနဲ့ဂျပန်ဒုတိယနိုင်ငံသားဝန်ကြီးတွေပူးတွဲသင်းစာရှင်းလင်းပွဲတွေမှာတိုက်တွန်းသွားခဲ့ပါတယ်။တောင်ကိုရီးယားသမ္မတသင်ယွန်းဆုပ်ယိုပြီးခဲ့တဲ့လမှာအာဏာလက်ခံရပြီးတဲ့နောက်ကျင်းပတာဖြစ်ပေမဲ့လည်းမြောက်ကိုရီးယားကအခုရက်ပိုင်းမှာဒုံးကျည်စက်သက်ပြုတ်လို့မှုတွေစက်တိုက်လုံလာနေတဲ့အကြောင်းဒီစီဝေးပွဲအရေးပါမှုကိုမိမောင်းထုတ်ပြနေပါလေ။မြောက်ကိုရီးယားအနေနဲ့နိုင်ငံတကာကချမှတ်ထားတဲ့တန်ခတ်အရေးယူမှုတွေကိုလေးစားလိုက်လာပြီးတော့ဒေသတွင်းမတည်ငြိမ်မှုနဲ့တင်းမာမှုတွေတိုးမြင့်စေမယ့်လူရဲတွေကိုချက်ချင်းရတတ်ဖို့တွဲဆောင်အပီတူးဝင်ကြီး၃ယောက်ကပူးတွဲထွက်ပြေးနေကြညာချက်မှာပေါ်ပြထားပါလေ။ကမ္ဘာကိုဗစ်ကူးစက်မှုကပ်ဘေးနဲ့ရင်ဆိုင်နေရတာနဲ့ပတ်သက်ပြီးတော့ပြောကြားရမှာတော့မြောက်ကိုရီးယားနိုင်ငံမှာကိုဗစ်ကူးစက်ပြန့်ပွားနေတဲ့အကြောင်းပြီးခဲ့တဲ့လအတွင်းအတည်ပြုခဲ့ပြီးတဲ့နောက်ယောဂါပိုကူတာရေးအတွက်အခက်အခဲနဲ့ရင်ဆိုင်နေရတဲ့မြောက်ကိုရီးယားအနေနဲ့ကိုဗစ်ဆိုင်ရာကူညီတွေကိုလက်ခံဖို့ကိုလည်းတောင်ကိုရီးယားဒုနိုင်ငံသားဝန်ကြီးချိုဟျုန်ဒေါ်ကလည်းသတင်းစာရှင်းလင်းပွဲတွေမှာတိုက်တွန်းသွားပါသေးတယ်တမန်တော်မိုဟာမက်ပေါ်မှာစော်ကားပြောဆိုခဲ့တဲ့ဆိုတဲ့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီရဲ့ဟိန္ဒူအမျိုးသားရေးဝါဒီ BJP ပါတီပြောခွင့်ရရာထူးကနေဆိုင်းငံ့ခံထားရတဲ့သူကိုရဲစခန်းမှာဂျွန်လ9ရက်နေ့မှာအမှုဖွင့်ထားပါတယ်။ရုပ်မြင်သံကြားစကားစစ်ထိုးပွဲမှာ BJP ပါတီပြောခွင့်ရနူပေါ်ရှာမန်ကတမန်တော်မိုဟာမက်ပေါ်မှာစော်ကားသလိုမှတ်ချက်ပေးပြောဆိုမိတဲ့အပေါ်မှာမွတ်စလင်အများစုရှိတဲ့နိုင်ငံတွေကလည်းရှုံချဝေဖန်ထားပါတယ်။စကားစစ်ထိုးပွဲမှာဟိန္ဒူနတ်ဖျားကိုမလေးမစားစော်ကားပြောဆိုမှုတွေဇက်တိုက်
ကျွန်တော်တို့ရဲ့အပြည့်အနောက်အခုလိုတမန်တော်မူဟာမက်အကြောင်းကိုတုံ့ပြန်ခဲ့တာဆိုပြီးတော့သူကတွေ့တယ်လို့မှုကြရပေါ်မှာပြီးခဲ့တဲ့တွင်ဝင်နေတဲ့ငါကြီးခဲ့ပေးမယ်လေ။နောက်ပိုင်းမှာဒီရေးသားချက်ကိုပြန်ပြီးတော့ဖြုတ်ချခဲ့ပါတယ်။မကြီးနဲ့ဒေါသထွက်နေကြတဲ့မူဆေဆနာပြသူတွေဂျွန်လ6ရက်နေ့မှာမွန်ပိုင်းမြို့မှာစုဝေးခဲ့ကြပါတယ်။ကာတာနဲ့ကူဝေးနိုင်ငံတွေကသူတို့နဲ့
ပြီးတော့တရားကိုပါတီကနေထုတ်ဖော်ခဲ့ပြီးဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေအပေါ်စော်ကားပြောဆိုတာကိုလည်းလူသိရှင်ကြားရှုတ်ချတယ်ဆိုပြီးတော့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီ2014အာဏာရပြီးနောက်ပိုင်းဟိန္ဒူအမျိုးသားရေးဝါဒီတွေရဲ့မွတ်စလင်လူနည်းစုတွေပေါ်မှာပြစ်မှတ်ထားတဲ့ကြမ်းဖက်မှုတွေတိုးလာနေတယ်လို့ဒီပေါ်မှာနှုတ်ဆက်နေလေးရှိ
Amadu Abawin, Democracy, Dajah Losha, Du Lisa Konea, Go Jonah Konea Niga Sabio, Yon Dissi Bari, Druha Natana Sepina Madia, Mue Panama, Yuka, Wedjem Babu Losang Gerazao, Amuta Longjoy Ude, Ya, Apia Mabuang Jensi Munet, Swedish India Swiss of Kanaba, Hanga Ude, Beauty Lodoma, Amyasu Yuka, Kantaya, Lodom Madriga, Drue Lopa Konego, Ledonza, Lopo, Jensi, Gedalo, Asuya Longanigo, now Shepido, Hanga, Ocho Mugu, Yaduka, and Notra Kaimbo. လုံဆောင်ခဲ့တဲ့ဆိုပြီးတော့အာဏာပိုင်တွေကဆွဆွဲထားပါတယ်။ကိုပိုင်အုပ်ချုပ်ခွင့်ရဟောင်ကောင်မှာ2019ခုအစိုးရစံကြီးစနားပြပွဲတွေပေါ်ပေါက်ခဲ့ပြီးတဲ့နောက်ဟောင်ကောင်မြို့သားတုံကျုံရေးဥပဒေကိုတရုတ်ဆွေးရကပြဋ္ဌာန်းခဲ့ပါတယ်။ခွဲထွက်ရေးအပြတ်အမှောက်နိုင်ငံခြားပူးပေါင်းကြံစည်မှုနဲ့အကြံဖက်ဝါဒလိုသတ်မှတ်တဲ့လုပ်ရက်တွေကိုတင်းတင်းကြပ်ကြပ်ဒါမြင့်ထားတဲ့ဒ
ကျွန်းလာကွေးနေကစပြီးတရားဝင်စိုက်ခွင့်နဲ့တုံးဆွဲခွင့်ပြုလိုက်ပါလေ။ဒါကြောင့်အာရှနိုင်ငံတွေထဲမှာစေးကြောက်ကိုတရားဝင်ခွင့်ပြုတဲ့ပထမဆုံးနိုင်ငံဖြစ်လာပါလေ။ကျွန်းလာစီအနေကစပြီးစေးကြောက်ပြိုးပင်အစီတန်းကိုလည်းစိုက်ပျိုးလို့သူတွေအတွက်ဖြန့်ဝေပေးသွားခဲ့ပါလေ။စေးကြောက်ကိုအခုလိုတရားဝင်ခွင့်ပြုတဲ့ဆိုပေမဲ့လည်းကျန်းမာရေးလိုအပ်ချက်အတွက်ကုနေအိမ်အတွင်းမှာတုံး
ဒီကဘေးကလွန်မြောက်တဲ့အဆင့်ကိုမရောက်သေးတာကိုသတိပြုကြဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အကြီးအကဲ Tedros Adhanom Ghebreyesus ကစုစည်းနိုင်ငံဂျနီဗာမြို့မှာဂျွန်လ၈ရက်နေ့တင်းစာရှင်လင်းပွဲအတွင်းမှာသတိပေးပြောဆိုခဲ့ပါတယ်။တချိန်တည်းမှာပဲကမ္ဘာ့နိုင်ငံတချို့မှာစတင်ကူးစက်နေတဲ့ Monkeypox ကြောက်ရွံ့နဲ့ပတ်သက်လို့နိုင်ငံပေါင်း29နိုင်ငံမှာကူးစက်သူတထောင်ကျော်ရှိနေတဲ့အကြောင်းသူ